တော့ကျွန်တော်ရွာတကြီးလိုဖြစ်နေတယ်မိမတယောက်ကငါးရောင်းလာတယ်အခုလေးရေးလေးပက်ပက်နဲ့ထည့်လာနောက်မိမတယောက်ကထွက်ဝယ်တယ်90လာအောင်နဲ့ဝယ်တယ်မိမလည်းလက်ကောက်တွေအများကြီးနဲ့90ဘန်းလေးချဟုတ်အထက်မှာခုလေးအရှင်လေးဆိုလို့ဟာဒီအရှင်လေးဆိုတော့ဖြစ်ဘူးတော့ငါတို့သရဲဘူးလေဝယ်တယ်မိမလွယ်ပါတော့90ခုကြီးတော့အပြင်ထုတ်ပိတ်တလင်းနဲ့ကောင်းထူတော့တစ်ချက်ခါပြီးတော့သေသွားတော့ရပြီအမဝယ်တော့ဟာဝယ်တော့ဝယ်ပါမယ်အေးဒီအစငါရင်လေးလက်ကြညီတော့အဒိဏဒါနကံထိုက်တော့မှာပဲ90ကြောင်သွားတယ်အမရဲ့ပါဏာတိပါဒလို့ကျမတော့ကြားဘူးလေနော်အိုးညီငါရောက်နေမိမလာနေစမ်းမှာအဒိဏဒါနခေါ်တယ်ခက်တော်တာပကံဘယ်လောက်တော့ငါကြက်ရော့အဲ့ဒီငါလေးချက်ညက်လက်လက်ကြလင်းကိုဝိုင်းနဲ့ကျွေအလားပြီးလက်ရက်ခတ်ပြီးမနေ့ကတော့တဲ့90ပြောရသေးကြုတ်ရတယ်အခုကြီးဘေးချပြီးပိတ်ကလေးနဲ့ထူတော့ဖြက်နဲ့ဖလားနဲ့90ဝယ်လိုက်ရသေးတော့ကြုတ်ကပြောရတယ်ဟဲ့ဒီတော့ဒုက္ခပဲအဒိဏဒါနကံထိုက်တော့မှာပဲဆိုတော့လင်းကမျက်လုံးပြူသွားတယ်မိုက်လိုက်တဲ့မိန်းမအဲ့ဒါကာမေသူမိစ္ဆာစာရခေါ်တယ်